ဘုဒ္ဓလံရေးမှာတိုက်ရိုက်ဖြစ်စေတွေ့ဝဖြစ်စေကိုယ်စိတ်နှစ်ပါးအဖြစ်ပါဝင်နေကြတဲ့လဲနေလေအောင်မြင်းဆောင်မကြံမြန်မာပြည်သူပြည်သားတွေအားလုံးမင်္ဂလာပါလို့နှုတ်ခွန်းဆက်သပါရစေ။အဲ့တော့ဒီနေ့ချိန်ကဆိုလို့ရှိရင်ဖြင့်ဦးဇင်းတို့နေဘုဒ္ဓလံရေးတန်ခါကွန်ရက်ကနေပြီးတော့အပတ်စဉ်ဘုရားဟူနေ့တိုင်းသူပြည်သားတွေနားမျက်စိတွေပွင့်စေဖို့မိစ္ဆာစစ်တပ်ကိုတော်လှန်နေတဲ့အခါမှာစိတ်ဓာတ်ခွန်အားတွေဖြစ်စေဖို့တနည်းပြောရမယ်ဆိုလို့ရှိရင်တော်လှန်ရေးနဲ့ပတ်သက်တဲ့စိတ်ဓာတ်ရဲ့ view ဟာမဟာ view ဟာတွေကိုရရှိစေဖို့ဦးဇင်းတို့မြန်မာပြည်ပင်ပြည်ပနိုင်ငံတကာမှာရှိနေကြတဲ့ဓမ္မဘက်မှာအမြဲတစေရပ်တည်နေကြတဲ့ဓမ္မဘက်တော်သားဒီမိုကရက်တစ်ရဟန်းတော်များရဲ့ဆွေးနွေးမှုခန့်ကန်တာဖြစ်ပါတယ်။အဲတော့ဒီကနေ့ဦးဇင်းဆွေးနွေးသွားမယ့်ခေါင်းစဉ်ကတော့နေဦးတော်လံရေးနှစ်နှစ်တာခရီးနဲ့နိုင်ငံ၏အနာဂတ်ဆိုတဲ့ခေါင်းစဉ်နဲ့ဆွေးနွေးတင်ပြသွားမှာဖြစ်ပါတယ်။အဲတော့အခုလိုမျိုးနိုင်ငံတော်အတွက်တိုင်းသူပြည်သားတွေအတွက်ခွန်အားရှိစေမဲ့စကားလုံးတွေခွန်အားဖြစ်စကားတွေကိုဦးဇင်းတို့အခမဲ့အမြဲတစေထုတ်လွှင့်နိုင်အောင်ပံ့ပိုးပေးနေကြတဲ့ဦးဇင်းတို့ဒီမိုကရက်တစ်ဒီမိုကရေစီဘက်တော်ဘက်မှရပ်တည်ပေးကြတဲ့ပြည်သူတွေရဲ့ဦးခေါင်းပြည်သူတွေရဲ့မျက်စိပြည်သူတွေရဲ့နားနှလုံးနဲ့တူတဲ့မီဒီယာတွေအားလုံးကိုလည်းပဲဦးဇင်းတို့ကျေးဇူးနဲ့ကြောင်းဥစွာပထမပြောကြပါစေ။အဲတော့ဒီနေ့ချိန်ကဆိုလို့ရှိရင်ဖြင့်ဦးဇင်းတို့နိုင်ငံမှာဒါမိစ္ဆာစစ်တပ်ကနေပြီးတော့အာဏာသိမ်းလိုက်တာနှစ်နှစ်တင်းတင်းပြည့်သွားခဲ့ပါပြီ။အဲတော့ဒီကနေ့မိစ္ဆာစစ်တပ်ရဲ့အာဏာသိမ်းခြင်းနှစ်နှစ်ပြည့်ကိုပြည်သူပြည်သားတွေကဘယ်တော့မှငုံခံမနေဘူးငြိမ်ခံမနေဘူးနောက်ဆုတ်မသွားဘူးသွေးမကြောင်သွားဘူးသွေးမယောင်သွားဘူးဆိုတဲ့စိတ်ဓာတ်တွေနဲ့ပြည်တွင်းပြည်ပမှာရောနေရာနှံ့ပြားမှာကဘာကြီးကတိအောင်ကဘာကြီးကရှားအောင်မိမိတို့ရဲ့ရဲဝံ့တဲ့စိတ်တွေနဲ့တွန်းလှန်နေကြတယ်ပုံကန်နေကြတယ်မိမိတို့ရဲ့မရရှိသေးတဲ့အခွင့်အရေးတွေဆုံးချုပ်နေတဲ့အခွင့်အရေးတွေကိုတောင်းဆိုနေကြတာဒီနေ့နှစ်နှစ်ပြည့်ခဲ့ပြီတဆက်တည်းပဲဒီလိုမျိုးနှစ်နှစ်ပြည့်တဲ့နေ့မှာအတော့မြန်မာနိုင်ငံအတွင်းမှာလည်းပဲမိစ္ဆာစစ်တပ်ကိုငါတို့ဟာဘယ်တော့မှသွေးမအေးသွားဘူးဆိုတဲ့ငါတို့ဟာဘယ်တော့မှစစ်ဖက်နှောက်အောင်မှာခေါင်းကအညံ့မခံဘူးဆိုတဲ့စိတ်ဓာတ်တွေကိုပြသတဲ့အနေနဲ့ဒီနေ့မြန်မာနိုင်ငံနှံ့ပြားမှာဒါ silent strike အတန်တိတ်တပိတ်ကိုဆင်နွှဲခဲ့တယ်ပေါ့အဲ့တော့ဒီအတန်တိတ်တပိတ်ကလည်းပဲအရင်နှစ်တွေလောက်ခဲ့တဲ့အတန်တိတ်ဘက်ကလည်းပဲအောင်မြင်မှုအများကြီးရှိခဲ့တယ်အဲ့တော့ဒီအတန်တိတ်တပိတ်မှာဦးဇင်းတို့အတန်တိတ်တပိတ်မစခင်ရက်တွေကလည်းပဲဦးဇင်းတို့နေဦးတော်လံရေးတန်ခါကွန်ရက်ကနေပြီးတော့ပြည်သူပြည်သားတွေကိုဒီအတန်တိတ်တပိတ်မှာအားဖြင့်ပါဝင်ပေးကြဖို့ကိုလည်းပဲဦးဇင်းတို့ပန်ကြားခဲ့တယ်ပန်ကြားခဲ့တဲ့အတိုင်းပဲအတော့ပြည်သူပြည်သားတွေကလည်းပဲအတော့မြန်မာပြည်သူပြည်သားတွေနဲ့အတူအတော့အတန်တိတ်တပိတ်ကိုရေဝန့်စွာပါဝင်ဆင်နွှဲပေးခဲ့ကြတယ်အတော့အဲ့ဒီအတွက်လည်းပဲပြည်သူပြည်သားတွေအားလုံးကိုဦးဇင်းတို့ကျေးဇူးတင်ကြောင်းပြောပြရပါရစေအတော့ဒီကနေ့အတန်တိတ်တပိတ်ကိုကြည့်မယ်ဆိုလို့ရှိရင်လည်းပဲဒါတကယ်တမ်းကျတော့ silent strike အတန်တိတ်တပိတ်ပေါ့ပြည်သူပြည်သားတွေတကယ်ရင်တွင်းပြစ်ကိုဖော်ပြနေတာအဲ့တော့အဲ့ဒီဟာကိုကြည့်ခြင်းအပြင်ဦးဇင်ဘယ်လိုခံစားမှုမျိုးလေးရှိလာခဲ့လဲဆိုတော့ရင်ထဲကနေပြီးတော့လိုက်လိုက်လဲလဲမျက်ရည်လဲတဲ့အထိအောင်ခံစားမိတဲ့အခြေအနေဖြစ်ပေါ်ခဲ့တယ်ဘာကြောင့်ဒီလိုမျိုးလိုက်လိုက်လဲလဲခံစားမှုအခြေအနေဖြစ်ပေါ်လာရသလဲဆိုလို့ရှိတယ်။အော်ငါတို့ပြည်သူပြည်သားတွေဟာ
ဒီမိစ္ဆာစစ်တပ်ကိုဘယ်လောက်ထိအောင်ဆက်ဆုပ်နေသလဲဘယ်လောက်ထိအောင်ရန်ရှာမုန်းတီးနေသလဲဒါ silent strike ဆိုပေမဲ့တစ်ဖက်ကလည်းပဲပြည်သူလူပြည်သားတွေရဲ့ယဉ်နေရဆန္ဒခေါင်းမငုတ်အညံ့မခံတဲ့စိတ်ဓာတ်တနည်းပြောရမယ်ဆိုလို့ရှိရင်တင်တို့ရဲ့အောက်မှာငါတို့ကဘယ်တော့မှခေါင်းငုတ်မခံဘူးအညံ့မခံဘူးဆိုတဲ့စိတ်တွေကိုပြတာရရောက်တယ်ဒါကိုကြည့်ချင်းအပြင်ငါတို့ပြည်သူပြည်သားတွေရဲ့နာကျင်မှုတွေခံစားမှုတွေပေါက်ကွဲမှုတွေကဘလောက်တောင်ပြည့်နေနေတယ်လဲဆိုတဲ့အတွေ့အကြုံကိုဝင်မိတယ်အဲ့တော့ဒါလည်းပဲတိုင်းသူပြည်သားအပေါ်မှာအကာအကွယ်ပေးရမယ့်စိတ်ဓာတ်ကိုဒီတိုင်းသူပြည်သားတွေကနေပြီးတော့ဒီလောက်ထိအောင်ဘယ်နိုင်ငံဘယ်တိုင်းပြည်မှာမှဖြစ်ဖူးတဲ့အခြေအနေမျိုးမရှိဘူးအဲ့တော့ဦးစင်းထင်ပါတယ်ဒီလိုမျိုးမိမိတို့နိုင်ငံနဲ့မိမိတို့လူမျိုးကိုကာကွယ်ရမယ့်စစ်တပ်အပေါ်မှာအဲ့တော့ခါခါတီးတီးမုံတီးယွန်ရှာနေတဲ့ပြည်သူဆိုလို့ဥစဉ်တို့မြန်မာနိုင်ငံမှာပဲရှိပါလိမ့်မယ်ထင်ပါတယ်ဒီရဲ့တရုတ်တကံဒီရဲ့ပြယုတ်အနေနဲ့ဒီကနေ့ silent debate ကတက်သေးပါပဲအဲ့တော့ silent debate opposition အနေနဲ့တစ်ဖက်ကဆန့်ကျင်ဘက်အနေနဲ့ဒါမိစ္ဆာစစ်တပ်အာဏာသိမ်းတာကိုထောက်ခံတဲ့ပွဲတွေမကကြော်မြင့်ဥဆောင်ပြီးတော့လုပ်တဲ့ပွဲတွေရလည်းပဲတွေ့ရတယ်အဲ့တော့မြန်မာစကားပုံရှိပါတယ်အခွေးလေးဖုံလို့ခုံလို့ဖုံမထဘူးဆိုတဲ့စကားပုံလို့ပေါ့အဲ့တော့ဒီထဲမှာပြည်သူပြည်သားတွေကမပါတဲ့ခါကျတော့သူတို့တွေရဲ့နောင်မီးဆွဲဘာသာရေးကောင်းဆောင်ဘာသာရေးဖုံးကြီးတွေလည်းပဲဆွဲထက်လာရတယ်ဘာသာရေးကားတွေသာသနာနံပါတ်တတ်ထားတဲ့ကားတွေနဲ့လှည့်လည်ပြီးတော့ဒါထောက်ခံပွဲတွေလုပ်နေကြဘလောက်ပဲထောက်ခံမှုရှိနေပါစေဦးဇင်းတို့ကားအစီးရလက်ဆယ်ချောင်းမပြည့်ပါဘူးပြည်သူလူထုကလည်းပဲငွေကြေးနဲ့ပေးထားတဲ့မြှောက်ခေါ်ထားတဲ့ထောက်ခံပွဲလုပ်တဲ့ဒီမိစ္ဆာစစ်တဲ့ငမိုက်သားကလည်းဘလောက်များရှိမှာလဲရှင်းရှင်းကြီးသိတာပါတယ်အဲ့တော့ဒီလောက်ပြောင်းရှင်းနေတဲ့အရင်ဆိုလို့ရှိရင်ရန်ကုန်မြို့တွင်းမှာတနင်္လာနဲ့တနင်္လာသွားဖို့နှစ်နာရီသုံးနာရီသွားရတဲ့ခရီးတွေမှာလမ်းတွေရှင်းနေတယ် traffic တွေရှင်းမရှိဘူးဒီလိုမျိုးအခြေအနေရှိနေတဲ့အခါမှာတစ်ဖက်ကလမ်းကြောင်းမှာကားလေး50-60ဆင်းလောက်မောင်းပြီးတော့တစ်ဖက်လမ်းကြောင်းမှာဘာမှမရှိနေတာဒါပြည်သူလူထုရဲ့ရင်ထဲဆန္ဒတွေကိုပြသနေတာကိုသူတို့မသိကြိုးကြုံပြုတ်နေတာလားသိရတဲ့နဲ့မိုက်တွင်းနဲ့နေတာလားဆိုတာချက်စရာလေးလေးပေါ့အဲ့တော့ချုပ်ပြောရမယ်ဆိုလို့ရှိရင်ဒါဒီကနေ့ silent strike လုပ်တဲ့ဥစားမြန်မာပြည်မှာအောင်မြင်တယ်။ကမ္ဘာတစ်ပတ်မှာလည်းအောင်မြင်တယ်။ဒါသည်ပြည်သူပြည်သားတွေရဲ့မိစ္ဆာစစ်တပ်အပေါ်ဘလောက်နာကြီးမုန်းတီးနေလဲဆိုတာကမ္ဘာသိအောင်ပြသတဲ့ဥစားပါပဲ။အဲ့တော့ကမ္ဘာသိအောင်ဖော်ထုတ်တဲ့ကမ္ဘာသိအောင်အောင်မြင်တဲ့ silent strike အတန် date the big than date တော်လန်ရေးရလဲပဲအောင်မြင်တယ်ဆိုတာမြန်မာနိုင်ငံနဲ့ပါပဲရှိလိမ့်မယ်လို့ပြောချင်ပါတယ်။အဲ့တော့ဦးဇင်းတို့ပြန်ပြီးတော့ဆွေးနွေးပွဲကောင်းစဉ်နဲ့ပတ်သက်တဲ့ဥစ္စာနဲ့ပြန်ဆက်ရမယ်ဆိုလို့ရှိရင်ဒီကနေ့မိစ္ဆာစစ်တပ်ကနေပြီးတော့ဒါပြည်သူအာဏာကိုသိမ်းလိုက်တယ်ပေါ့အဲ့တော့ပြည်သူအာဏာကိုသိမ်းလိုက်တယ်ဆိုတော့တကယ်တမ်းကျတော့ဦးဇင်းတို့အဲ့တော့ကဘာကြီးရဲ့တဖက်ကပြောလိုက်တဲ့အတန်ကိုကဘာကြီးရဲ့တဖက်ကနေပြီးတော့စက္ကန့်တိုင်းစက္ကန့်ပိုင်းအတွင်းမှာကြားနိုင်တဲ့ခစ်ဒီကနေ့ခစ်ပေါ့ဒီကနေ့ခစ်ကို ID ခစ်လို့လည်းပြောလို့ရတယ် knowledge ခစ်လို့လည်းပြောလို့ရတယ်နည်းပညာခစ်လို့လည်းပြောလို့ရတယ်အဲ့တော့ global age ဘာပဲပြောပြောပေါ့ WWH လို့ပဲပြောပြောပေါ့အဲ့ဒီလိုမျိုးဒီကနေ့ခစ်ဒီစနစ်တွေပြောင်းလဲနေတဲ့အချိန်ခါအဲ့တော့တစ်ချိန်ကလကဘာပေါ်မှာလူသားတယောက်ရှေချနိုင်ခြင်းဟာဒါအထူးဆန်းဖြစ်နေခဲ့တယ်ဒီကနေ့အချိန်ခါမှာဆိုလို့ရှိရင်လကဘာပေါ်မှာတက်ပြီးတော့ဦးစင်းတို့ဟိုတယ်ဆောက်နိုင်တဲ့အခြေအနေအဲ့တော့လကဘာပေါ်ကိုအပျော်ခရီးတွေထပ်နိုင်တဲ့အခြေအနေဒါဘာပေါ်ပြသနေတယ်ဆိုလို့ရှိရင်ကဘာကြီးကတိုးတက်ပြောင်းလဲမှုတွေအများကြီးရှိနေပြီဆိုတဲ့ပြောပြတာ
အဲ့ဒီလိုကဘာကြီးရဲ့တိုးတက်ပြောင်းလဲမှုတွေနေရာတိုင်းတောင်တိုင်းမှာရှိနေတဲ့အချိန်အခါအဲ့တော့ကဘာကြီးရဲ့တစ်ဖက်ရှမ်းကအော်လိုက်တဲ့အတန်ကိုကဘာကြီးရဲ့တစ်ဖက်ရှမ်းကစက္ကန့်ပိုင်းအတွင်းကြားရတဲ့အချိန်အခါမျိုးဒီနေ့လိုခေတ်ခါမျိုးမှာအဲ့တော့ဒီလိုယဉ်ကျေးမှုတွေပညာယဉ်ကျေးမှုတွေထွန်းကားနေတဲ့ခေတ်ကာလအခြေအနေမျိုးကြီးမှာအဲ့တော့ကြောက်ခေတ် theory ကြောက်ခေတ်ဝါဒကိုပြန်သွားနေတဲ့ဒီကနေ့မိစ္ဆာစစ်တပ်ရဲ့လှုပ်ရက်ပေါ့အဲ့တော့ကြောက်ခေတ် theory ကဘာလဲဆိုလို့ရှိရင်လက်နက်ရှိသူခွန်အားရှိသူကဒါဘူလုတ်ဇရန်ဆိုတဲ့ theory ပေါ့ဒါတကယ်တမ်းကျတော့တောယံဥပဒေတစ်ခုပါပဲအဲ့တော့ဒီတောယံဥပဒေတစ်ခုဟာဒီကနေ့လိုမျိုးအဲ့တော့အဖက်ဖက်ကအဆဆဆရာရာတိုးတက်နေတဲ့ခေတ်ကြီးမှာဘလို့မှအာဝင်ခွင့်ကြမဖြစ်တော့ပါဘူးအသုံးမဝင်တော့ပါဘူးအဲ့တော့တောယံဥပဒေတို့ရဲ့ကဘာမှာကဘာလဲဆိုလို့ရှိရင်အာနာဒီလက်နက်ကနေပြီးတော့ဆင်းသက်လာတယ်ဥပဒေဒီတနတ်ပြောင်းဝမှာပဲတည်နေတယ်ဒါကကြောက်ခေတန်ခေကြေခေကရှိခဲ့တဲ့တောယံဥပဒေသအဲ့ဒီတောယံဥပဒေသကိုခုနပြောခဲ့တယ်လို့မျိုးကဘာကြီးရဲ့နေရာတိုင်းတောင်တိုင်းမှာဘယ်နေရာမှာကျင့်သုံးလို့မရတော့ဘူးအဲ့တော့ကဘာကြီးရဲ့ဘယ်နေရာမှာမှကျင့်သုံးလို့မရတော့ဘူးဆိုတာကိုလည်းပဲရင်ကျေးတဲ့ကဘာရင်ကျေးတဲ့ကဘာကြီးရဲ့တောင်တိုင်းနေရာတိုင်းမှာနေကြတဲ့ရင်ကျေးတဲ့ကဘာမိသားစုကြီးကအတိမတ်ပြုတ်ပြီးလက်လက်လက်ခံနေပြီအဲ့တော့အဲ့ဒီလိုအခြေအနေမျိုးမှာခုနလိုမျိုးလက်နက်ကအာနာဒီအဲ့တော့လက်နက်ကနေဆင်းသက်တယ်ဥပဒေဒီတနတ်ပြောင်းဝမှာဆိုတနတ်ပြောင်းဝမှာပဲရှိတယ်ဆိုတော့တော်ရဥပဒေတာကိုဒီကနေ့အချိန်ထိဆွဲကင်ထားတဲ့မြန်မာပြည်ကမိစ္ဆာစစ်တပ်ငမိုက်သားတစုကတော့ဒါဘယ်ချိန်ကမှမတတိဝင်ပဲမပြောတတ်ဘူးပေါ့နော်အဲ့တော့ဒီကနေ့မြို့တော်လန်ရေးနှစ်နှစ်ပြည့်ဟာလည်းပဲဒီတော်ရန်ဥပဒေတာကိုဆွဲကင်ထားတဲ့မိစ္ဆာစစ်တပ်ဒီကောင်တွေရဲ့ဒီပုဂ္ဂိုလ်တွေရဲ့ဒါအစွဲထုတ်ပြတဲ့နှစ်နှစ်ပြည့်ပွဲလို့ပဲပြောရတော့ပါအောင်အဲ့တော့ဒီတော်တွင်ဒီဥပဒေသားကိုဆွဲကင်ကဒါနိုင်ငံတော်ကိုကာကွယ်ရမယ်စစ်တပ်ကတိုင်းပြည်နဲ့လူမျိုးကိုကာကွယ်ရမယ်အဲ့တော့အဲ့ဒီလိုမျိုးရှိနေတဲ့အခါမှာဒါတိုင်းပြည်နဲ့ပြည်သူလူထုကိုမကာကွယ်ပဲတနည်းပြောရမယ်ဆိုလို့ရှိရင်ဒါအဲ့တော့စစ်တပ်ဒီအင်းစဒလဝံမဲလုံချုံရေးသမားပဲအဲ့တော့အင်ရှင်တွေကနေပြီးတော့ဒါသူ့ကိုအင်းဆောင်ခိုင်းတာပဲလုံချုံရေးဆောင်ခိုင်းတာပဲအဲ့ဒီလိုလုံချုံရေးဆောင်ခိုင်းတဲ့လူကနေပြီးတော့အဲ့တော့သူ့ကိုသူအင်ရှင်ထင်မှတ်ပြီးတော့အာနာကိုငန်းငန်းတက်ပြီးတော့ဒါအင်ရှင်ကိုရန်ရှာပြီးတော့အာနာသိမ့်နဲ့ဖြစ်ရပဲဒီကနေ့လို့ရှင်နေမျိုးပါအဲ့တော့မိစ္ဆာစစ်တပ်ဒီကနေ့ခေါင်းဆောင်မင်းအောင်လှိုင်ဟာလဲပဲသူ့အရင်သူ့ရဲ့ဘိုးအေးတွေလောက်ခဲ့တဲ့နေဝင်းတို့လမ်းကိုဒါလိုက်ခဲ့တာပဲနေဝင်းတို့လမ်းကိုလိုက်ပြီးတော့ဒါတန်းပြီအာနာသိမ့်တာပဲတနည်းပြောရမယ်ဆိုလို့ရှိရင်အင်ရှင်စီကနေပြီးတော့ရွှေငွေကြောက်တံပရမယအိုးအိမ်ကိုဒါအိမ်ဆောင်ထားတဲ့ဒလဝံကလူယူတာပဲအဲ့တော့သူတို့စိတ်ထဲမှာကဘုန်းကပြောခဲ့တယ်လို့ပဲအာနာဒီဒါလက်နက်ကနေဆင်းသက်လာတယ်ဒီလိုပဲတွေးထင်နေတာတကယ်တမ်းကျတော့ state and power power and authority အဲ့တော့အောက်ချုပ်ပိုင်ခွင့်အောက်ဆိုးပိုင်ခွင့်အာနာဆိုတာကတကယ်တမ်းကျတော့ရင်ကျေးတဲ့ကဘာမှာရင်ကျေးတဲ့လူသားကဘာမှာအာနာလက်နက်ကနေပြီးတော့ဆင်းသက်လာတာမဟုတ်ဘူးဒါတွေကိုနားလည်သဘောပေါက်ဖို့လို့အောက်ချုပ်မှုပါဝါအောက်ချုပ်နိုင်စွမ်းပါဝါဆိုတာကအာနာပါဝါဆိုတာကတကယ်တမ်းကျတော့ပြည်သူလူထုကနေပြီးတော့ဆင်းသက်လာတာပဲအဲ့တော့တကယ်
အာဏာပိုင်ဖွဲ့စည်းဆိုတာကဒီနေ့အစိုးရလုပ်နေတဲ့လူတွေကနာမည်သာရှိတာတကယ်အာဏာပိုင်ဖွဲ့စည်းကပြည်သူလူထုပဲနိုင်ငံတော်ရဲ့အာဏာကိုတကယ်တမ်းပိုင်စိုးတာကပြည်သူလူထုတွေပဲအဲ့ဒီနိုင်ငံနာမှာနေထိုင်တဲ့ပြည်သူလူထုတွေပဲအဲ့တော့ပြည်သူလူထုတွေကနေပြီးတော့ဒါပြည်ပရံမဲ့ဖြစ်ဖြစ်ပြည်ရင်းရံမဲ့ဖြစ်ဖြစ်ခိုးဆိုးတဲ့ရံတွေပဲဖြစ်ဖြစ်ငါတို့မလုပ်နိုင်ဘူးမလုပ်နိုင်တဲ့အခါမှာမင်းတို့ကိုတင်မြောက်တယ်အဲ့တော့မင်းတို့ဒီအလုပ်တွေလုပ်ပါပြည်ပရံကာကွယ်ပါပြည်ရင်းရံကာကွယ်ပါငါတို့ရဲ့အသက်အိုးအိမ်စီးစင်ကိုစောင့်ချောက်ပါသောချောက်ခအမီနဲ့အဲ့တော့ငါတို့စီးပွားလုပ်တဲ့အထဲကနေပြီးတော့ငါတို့ရှာဖွေတဲ့အထဲကနေပြီးတော့လစာဖြစ်မင်းတို့ကိုပေးမယ်ဆိုပြီးတော့တို့ကိုဒါလုံခြုံရေးထားတာဇလဝံဖြစ်ထားတာအဲ့တော့ဒီကနေ့မြန်မာနိုင်ငံမှာအဲ့ဒီလိုမျိုးတိုင်းပြည်ကိုလုံခြုံရေးထားတဲ့စစ်တပ်ကတိုင်းသူပြည်သားတွေအပေါ်ကိုတစ္ဆာဖောက်ပြီးတော့တိုင်းသူပြည်သားတွေပေးတဲ့လစာကိုစားပြီးတော့အာနာသိမ့်လာတာဆိုလို့ရှိရင်မြန်မာနိုင်ငံမှာအချိန်ပေါက်မနေတော့ဘူးအဲ့တော့ဒီကနေ့မင်းအောင်လှိုင်ကလည်းပဲဒီလမ်းစဉ်ကိုလုပ်တယ်အဲ့တော့လမ်းစဉ်ကိုလုပ်ပြီမဲ့ရမလားလို့အရင်ကသွားခဲ့တဲ့သူ့ရဲ့ဘိုးကြီးဖြစ်တဲ့နေဝင်းလန်းကိုရှောက်ကြည့်တာရှောက်ကြည့်ပြီမဲ့ဒီကနေ့ပြည်သူလူထုတွေကအရင်ကပြည်သူလူထုတွေမဟုတ်တော့ဘူးဒီကနေ့မျိုးဆက်သစ်တွေကအရင်ကမျိုးဆက်သစ်တွေမဟုတ်တော့ပါအရင်ကငုံခံခဲ့တဲ့ပြည်သူတွေကဒီကနေ့အချိန်ခါမှာမိစ္ဆာစစ်တပ်ကိုဒလဝံကိုဘယ်သူမှငုံခံနေကြတော့ပါဒါကိုနားလဲသဘောပေါက်ဖို့လိုပါအဲ့တော့ဦးစင်းတို့ကဗျာဆရာကြီးဦးကိုလေးအင်းမကိုကြီးပြောသလိုပဲမြတ်မလားလို့ကိုကူးကြည့်တာအရင်တကာကလိုပဲလင်နေရောက်ရခဲ့ပါတယ်အမေဆိုတာမျိုးပေါ့အဲ့တော့ဒီကနေ့လိုမျိုး20တရားစုခေတ်မှာနေဝင်းတန်းရွှေစောမောင်တို့လိုမျိုးအာနာသိမ့်ပြီးတော့တိုင်းပြည်ရဲ့အာနာပေါ်မှာလက်နက်အားကိုးနဲ့ထိုင်ပြီးတော့တိုင်းပြည်ရဲ့တန်ဇာတတွေမြေပေါ်မြောက်တန်ဇာတတွေကိုသုံးညင်တိုင်းသုံးဖြုံးညင်တိုင်းဖြုံးပြီးတော့နေလို့ရမယ်ထင်ပြီးတော့ဒီကနေ့မင်းအွန်လိုင်းအလဲပဲဒီပေါက်ကိုရှုလိုက်တာဒါပေမဲ့ဒီနေ့ခေတ်ကပြောင်းသွားတဲ့အတွက်သူမလုပ်လုပ်လို့မရတော့ဘူးခုနဆရာယူကိုလို့ပြောသလိုပဲရင်တကောက်ကလို့ပဲအဲ့တော့မျက်မလားလို့အာနာသိမ့်ကြည့်တယ်အစဉ်ပြေမလားလို့အာနာသိမ့်ကြည့်တယ်ဒါပေမဲ့ရင်တကောက်ကလို့ပဲလင်းနှောင်းနဲ့ဓာခဲ့တယ်ဆိုတော့စကားပဲကြံတော့တာပေါ့အဲ့တော့အဲ့ဒီရဲ့နောက်ဆက်တွဲအနေနဲ့အာနာသိမ့်ပြီးတဲ့နောက်မှာဘာတွေနဲ့ရင်ဆိုင်လိုက်ရကလဲဆိုလို့ချင်းမိစ္ဆာစစ်တပ်မှာနံပါတ်1သူတို့ရဲ့အသက်အိုးအိမ်စီးစိမ်အာဏာသက်ဆိုးရှည်ရေးအတွက်နှစ်ပေါင်းအစိတ်လောက်ရည်ရွယ်ပြီးတော့ရေးဆွဲထားတဲ့သူတို့ရဲ့ကမ္ဘာမှာတက်တန်းအရှည်ကျုံတက်တန်းအရှည်ကြာဆုံးဖြစ်တဲ့ Constitution ကြီး2008ရှေးကံဥပဒေကြီးရလည်းပဲပြက်စီးသွားတာပေါ့ဒါဘလူးမှဖြက်စည်းတာမဟုတ်ဘူးသူတို့လှုပ်လိုက်လို့သူတို့ကိုယ်တိုင်ဖြက်စည်းသွားတာအဲ့တော့2008ရှေးကံဥပဒေရဆိုလို့ရှိရင်အခန်းကိုပုံမှ4.1အရပြောလို့ရှိရင်ရွေးကောက်ပွဲနဲ့ပတ်သက်ပြီးတော့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ရဲ့ဆုံးဖြတ်ချက်ဒီအတီဖြစ်ဒီတဲ့ဒါသူတို့ရဲ့ရှေးဥမှာရေးထားတာဒါပေမဲ့မိစ္ဆာစစ်တပ်ကအဲ့ဒီသူတို့ကိုယ်တိုင်ရေးဆွဲထားတဲ့ရှေးဥကိုဖောက်ဖျက်ပြီးတော့ဒီကနေ့အာနာသိမ့်လိုက်တဲ့အတွက်နံပါတ်1သူတို့ရဲ့ရလက်ကတနည်းပြောရမယ်ဆိုလို့ရှိရင်သူ့အရင်ရင်ကဘိုးတွေဖြစ်တဲ့မွန်တန်းရွှေတို့ကနေပြီးတော့ဒါသူတို့စစ်တပ် institution တစ်ခုလုံးအာနာသက်ဇိုးရှေရေးကိုပြည့်အထုမွန်မှန်ပြီးတော့ပြင်ဆင်ခဲ့တဲ့2008ရှေးဥပါလည်းပဲဒီကနေ့မင်းအောင်လှိုင်လှုပ်လိုက်တဲ့အတွက်လုံးဝပျက်စီးသွားပြီနံပါတ်1အဲ့တော့ရှေးဦးရဲ့အခန်းကဏ္ဍကပျက်စီးသွားရုံနဲ့မဟုတ်ဘူးဒါတင်ကြံကုန်ရောက်သွားနေကုန်ချုပ်သွားတဲ့အခြေအနေဖြစ်တယ်နံပါတ်1ကဘာလဲဆိုလို့ရှိရင်ဒီမိစ္ဆာစစ်တပ်အများအမ်းပြောနေကြလက်သုံးစကားတစ်ခုရှိတာပေါ့ကျွန်တော်တို့ဟာအမျိုးသားပြန်လဲတင့်မြတ်ရေးအမျိုးသားပြန်လဲရင်ကြားဆင့်ရေးကိုအများအမ်းတကားဖွင့်ထားပါတယ်အများအမ်းစူးစမ်းလှုပ်ဆောင်နေပါတယ်လို့ပြောတယ်ဒါပေမဲ့
ဒီကနေ့မင်းအောင်လိုက်အာနာသိမ့်လိုက်ရှင်အာဖြင့်သူပြောတဲ့အမျိုးသားပြန်လဲသိမ့်မြတ်ရေးတို့အမျိုးသားပြန်လဲရင်ကြားစီရေးတို့ကလည်းပဲအာနာသိမ့်ရဲ့အာနာသိမ့်ချင်းရဲ့နောက်ဆက်တွဲဒါတဲတဲ့ရေးတော့ပြစီသွားခဲ့ရပြီနောက်တစ်ခါနံပါတ်3အာနာသိမ့်ပြီးတဲ့နောက်အဲ့တော့သူတို့ကတော့တိုင်းပြည်အနှံ့အပြားကိုအရင်လိုပဲလွယ်လွယ်ကလေးနဲ့အုပ်ချုပ်လို့ရမယ်ငါတို့ကိုတော်လန်တဲ့အဖွဲ့အစည်းတွေပုံကန်တဲ့အဖွဲ့အစည်းတွေဆန္ဒပြမှုတွေပြည်သူလူထုတွေလည်းပဲအရင်လိုပဲကောက်ရိုးမီးဖြစ်သွားလိမ့်မယ်လို့ပြီးတော့သူတို့တွက်ထားတာအဲ့လိုတွက်ပြီးတော့အာဏာသိမ်းတာအဲ့တော့ဒါပေမဲ့မိစ္ဆာစစ်တပ်တွက်ထားတာနဲ့ကွာခြားချက်ကဘာလဲဆိုလို့ရှိရင်နိုင်ငံရေးဘောင်ကျင်းပြီးတော့နိုင်ငံရေးအရွတ်တစ်ခုရဲ့ဘောင်ကျင်းပြီးတော့အုပ်ချုပ်ရေးအရွတ်တစ်ခုရဲ့ဘောင်ကျင်းပြီးတော့လုံးဝအုပ်ချုပ်မရတဲ့အခြေအနေဖြစ်ပြီးတော့ဒါကျေလာတာကတော့စစ်ရေးကျေလာတဲ့အခြေအနေကိုသူရင်ဆိုင်ရတာအဲ့တော့မျိုးသားပြန်လဲတင့်မြတ်ရေးနဲ့ရင်ကြားစင့်ရေးအကြာဒါဒါမျိုးတွေရှိရမဲ့သဘောထားတွေအကြာဒါအမြင့်ပြတ်ရှည်မုံရေးနဲ့အပြုတ်တိုက်ရေးဆိုတဲ့ဝါဒတွေကိုသူလက်တွေ့ရင်ဆိုင်ရတဲ့အခြေအနေရောက်လာတော့ဒါသူရဲ့မှန်းချက်နဲ့နှံ့ထွက်မကြိုက်တဲ့အခြေအနေတွေပေါ့အာနာသိမ့်ပြီးတဲ့နောက်မှာနောက်တခါစစ်တပ်institution ကိုဒါမြန်မာနိုင်ငံကြီးကအရင်တုန်းကပြည်သူပြည်သားတွေအရင်တုန်းကလူတွေကဒါနိုင်ငံရေးပေါ်မှာသွားနေကြတဲ့လူတွေတွေ့တက်တာကဘာလဲဆိုလို့ရှိရအဲ့တော့ငါတို့မြန်မာနိုင်ငံကြီးမှာအဲ့တော့စစ်တပ်ကရဲဘော်သုံးချက်ကဘုကြောင့်ဆန်းဦးဆောင်တဲ့ရဲဘော်သုံးချက်ကနေစတင်မွေးဖွားလာတယ်စတင်ပေါက်ဖွားလာတယ်ဆိုတဲ့စိတ်နဲ့အဲ့တော့နိုင်ငံရေးကိုသွားတဲ့အခါမှာစစ်တပ်ကိုပြစ်ပယ်လို့မရဘူးဆိုတဲ့အယူအဆတွေရှိခဲ့ပူတယ်ဒါပေမဲ့ဒီကနေ့2021ຫນွေဦးတော်လန်ရေးပေါ်ပေါက်လာပြီးတဲ့နောက်မှာတော့ဒီအယူအဆတွေကပြောင်းလဲသွားပြီအဲ့တော့စစ်တပ်ရှိနေလို့ရှိရင်အဲ့ဒီရဲ့နောက်ဆက်တွဲအနေနဲ့ပြည်သူပြည်သားတွေကဘာကိုတွေးလဲဆိုလို့ရှိရင်စစ်တပ်ရှိနေလို့ရှိရင်တနည်းပြောရမယ်မြန်မာပြည်မှာစစ်တပ်ရှိနေတယ်ဆိုလို့ရှိရင်မြန်မာပြည်ကြီးရဲ့ငြိမ်းချမ်းမှုတည်ငြိမ်အေးချမ်းမှုဖွံ့ဖြိုးတိုးတက်မှုပြည်သူလူထုသားတွေရဲ့အသက်အိုးအိမ်စီးစဉ်အာမခံမှုလုံးဝမရှိနိုင်ဘူးဆိုတာကိုပြည်သူလူထုတွေကကြောင်းမြန်ကောက်ချက်ချပြီးကြောင်းမြန်အတွေ့အကြုံကိုဝင်သွားပြီဒါတို့တွေဒါအာဏာသိမ်းပြီးတဲ့နောက်ပြည်သူလူထုတွေရဲ့တို့ပေါ်ထားတဲ့အချက်တွေအဲ့တော့ဒီနေ့သူတို့နဲ့သူတို့ခေါ်တိုင်းလာတယ်ဆိုတော့တိုင်းရင်သားလက်နက်ကင်အဖွဲ့အစည်းတရားလည်းပဲအဲ့တော့သူတို့နဲ့ပူးပေါင်းတယ်ဆိုတာရုပ်ပြတက်တက်ဟန်ပြတက်တက်ဖြစ်ပြီးတော့တစ်ဖက်မှာအဲ့တော့ဒီမိုကရေစီအင်အားစုတွေဖက်မှာလုံလုံရရာပါဝင်နေတာတွေပါဝင်တိုက်ပွဲဝင်နေတယ်ဒါတွေရှိလာခဲ့ပြီဒါတွေရှိလာခြင်းဟာလည်းပဲဒါမိစ္ဆာစစ်တပ်အတွက်ဒါတချိန်ကတိုင်းရင်းသားလက်နက်ကိုင်တွေကိုသူတို့ short တွက်ခဲ့ခြင်းရဲ့အကြောင်းတရားတွေအကျိုးတရားတွေပေါ့အဲတော့ဒီကနေ့နှစ်နှစ်ပြည့်အာဏာသိမ်းနှစ်နှစ်ပြည့်ပြီးရဲ့နောက်မှာဒါကိုဦးစင်ပြောခဲ့တဲ့ဟာတွေကမိစ္ဆာစစ်တပ်မျက်မလားလို့လုပ်ကြည့်တဲ့အရာတွေကတကယ်ရှုံးခဲ့တဲ့အရာတွေအဲတော့မိစ္ဆာစစ်တပ်တကယ်ရင်ဆိုင်နေရတဲ့အရာတွေပဲ